ရတယ်ကျွန်တော်ရတယ်ရရဆိုတာဟိုကျွန်တော်တို့ငကားယေတနာတွေရယေတနာဆိုရယ်ဇလန်တွဲမှာဆိုရင်ကျွန်တော်ဗန်လောက်တာဟိုအဲ့မှာကလုံလောက်တာဆိုတော့နှခမ်းမွေးထားပြီးတော့ကျွန်တော်ကနှခမ်းမွေးဒီမှာနှခမ်းမွေးထားပြီးတော့ကျွန်တော်တိရုပ်ဆောင်တာရအောင်ဖြဲတာကျွန်တော်နဲ့တွဲတိရုပ်ဆောင်တာကောင်မင်းခန့်ကောင်မင်းခန့်အတိရမလားအရေးရှိရှိနေတော့ဟိုထွားထွားဆိုတော့သူ့ရအောင်ဖြဲတာကျွန်တော်အဲ့လိုမျိုးအဲသူတို့ကြတော့ကျွန်တော်နဲ့မတူပြန်ဘူးဒီလားသူတို့ကโอเคတယ်သူတို့ကလေသူကဘာလို့လို့โอเคရဲ့ဒီလားဟိုကလေကိုမြင့်မြတ်ကိုကျွန်တော်တကယ်သဘောကျရည်ဒီလားသူကလေအေးအောင်တေးဥဆောင်လဲအေးနေတယ်ကျမ်းမီလားဆိုလဲကျမ်းမီဟာသားဆိုလားဟာသားသူကဒီတိုင်းပဲနေရတော့ဘာမှလည်းသူမပြောင်းလဲဘူးဒါပေမဲ့သူတေးဥဆောင်လိုက်ကွတ်တီအဲအဲ့လိုမျိုးကျွန်တော်အရင်သဘောကျရတယ်ကျွန်တော်ဆိုရင်အရင်လှုပ်ယူရတယ်လေဒီလားဟို character တစ်ခုနဲ့တစ်ခု change နေတယ်ဆိုရင်အရင်ပြစ်ဆန်ငါဒါလုံးမယ်ဒါလုံးမယ်အဲ့လိုမျိုးလေးပေါ့နော်ကိုယုံလေးအောင်ကိုယုံလေးကတော့သူကတော့ fighter လေตัวไฟเตอร์ตัวตัวဖြဲမယ်ဆိုတာကြီးပဲသူอินเทอร์วิวဖြည့်ဖြည့်အပြင်မှာစကားပြောဟိအောင်မင်းအားချမယ်အားအဲ့လိုမျိုးကြီးသွားတယ်အဲ့လိုမျိုးတော့အဲ့လိုမျိုးအဖဲခံဘူးအဖဲတယ်ကျွန်တော်ကိုလည်းဖြဲတယ်ဘာလို့ဆိုတော့သူနဲ့ကျွန်တော်စဆုံတော့ဟိုမှာယေတနာမိုင်းတချင်းမယေတနာမိုင်းတချင်းရယ် good night တချင်းကသူကိုယ်တိုင်ဒါရိုက်တာလုပ်ပြီးတော့ဟိုဟာဖြစ်တာကိုသူလည်းရေးပေးထားတာဆိုတော့အဲ့တချင်းမှာသူ့ကိုကျွန်တော်လေ့လာမိရယ်လေတွားလိုမျိုးအားချမ်းမယ်ရမ်းမယ်တွားလိုမျိုးကောင်းသဘောကတော့ကောင်းတယ်စိတ်ဘောဓာတ်လေးကောင်းတယ်ကျွန်တော်ဟိုအားပေးနေတဲ့ကျွန်တော်ရဲ့နုပညာလှူရှာမှုတွေကိုစောင့်မျှော်နေကြတဲ့ပြည်သက်ကြီးအလုံးတို့အတွက်လည်းကျွန်တော်အကောင်းဆုံးကြိုးစားနေပါတယ်အကောင်းဆုံးချပြနိုင်ဖို့လည်းကျွန်တော်ပြင်ဆင်နေပါတယ်လို့ကျွန်တော်ပြောချင်ပါတယ်